။မစို့ဒီဟာဘာလို့ထောက်မပြောလဲဆိုတော့ထောက်ပြောလိုက်လို့ရှိရင်ခုနထောက်ပြန်တာတွေပါတွေကိုထောက်ပြောလိုက်လို့ရှိရင်အဲ့ပတ်သက်တော့ပတ်သက်လိုက်တဲ့ main ခလေးအဲ့ main ခလေးရဲ့ခလေးနဲ့ယောက်ျားကိုထိခိုက်သွားမှာဆိုတော့အဲ့ဒါကြောင့်မလို့မစို့ထောက်မပြောတာဟုတ်တာဇာကာသူတို့ပြောနေတဲ့ social media မှာပြန့်နေကြတယ်ဖြစ်ရမှန်ဇလန်းဆိုတာဝမ်းစွတ်စက်တော့မဟုတ်ဘူးခံရတာအကိုပါတကယ်တမ်းကခံရတာအကိုပါဒါပေမဲ့ဆာတောင်းရင်တယုံဖွင့်ပြောပြလိမ့်မရှိတော့မသိကြဘူးပေါ့နော်တကယ်သာဝမ်းစွတ်အားလုံးကိုဖွင့်ပြောပြမယ်ဆိုလို့ရှိရင်အကုန်လုံးဝမ်းစွတ်အတွက်မျက်ရည်တွေပိုးပေါက်ကျသွားလိမ့်မယ်ဝမ်းစွတ်နေတော့လေဝမ်းစွတ်ကဟိုကိုခံရတဲ့ကိုခံရတာကိုပဲရင်ထဲမှာတင်းထားတတ်တဲ့လူမျိုးတောင်းရင်တောင်းဝမ်းစွတ်ထုတ်ပြောပြလိမ့်မရှိဘူးပေါ့နော်မရှိဘူးဆိုတော့အခုကတော့ဟိုပြောလာကြရလဲများတယ်ဒါကအဲ့ဒါအပြင်ဟိုအတွင်းတီအစင်းတီပေါ့အတွင်းတီအစင်းတီလူတွေရပါတိတိကြီးနဲ့ပြောလာရလဲရှိတဲ့အခါကျတော့တချို့ဟာလေးတော့ပြောတော့ပြောပြချင်ပါတယ်ဒါပေမဲ့ဝမ်စုပြောပြလိုက်ရင်အရင်တစ်ဖက်သားထိကြိုက်သွားမှာဆိုတော့မလိုလားဘူးအဲ့လိုအများကြီးပြန်ဝမ်စုနေရာမှာဆိုရင်အသက်တောင်ဆက်ရှင်နေနေရှိမှာမဟုတ်ပါဘူးစိုးရိမ်လားဆိုတော့အဲ့မော့လူတိုင်းကတော့ကိုယ့်ကိုချစ်စေချင်တာပေါ့နော်ချစ်စေချင်တဲ့စိုးရိမ်နဲ့စိုးရိမ်ပေမဲ့လည်းကိုယ့်ကြောင့်တစ်ဖက်သားထိကြိုက်သွားမှာလို့ဆိုအမြဲတမ်းတွေးတတ်တယ်ကိုဆိုဟိုအော်ငါဖြီလိုက်ရင်ငါတခုခုလှုပ်လိုက်ရင်ကို့မှာတက်တည်တက်ကာရနဲ့ရှိရင်တောင်မှအော်သူ့ရက်တီမှုလေးပြတ်သွားမယ်သူ့ဘွားလေးပျက်စီးသွားမယ်အဲ့လိုဆိုပြီးတော့အဲ့လိုစိတ်ကူးနေအောင်ဆိုမပြောပြတာများတယ်မဆိုဟိုတော်ရုံတန်ဝဆက် personal life ကိုပြောပြတာမရှိဘူးအဲ့ဟာဒီမှာမဆိုခံရသမျှအရာတွေအားလုံးကဆိုအားအဖြစ်နဲ့ပြန်ပြောင်းပြီးတော့ငါဘူစူးစားရမယ်ငါဘူစူးစားရမယ်အဲ့စိတ်နဲ့ပဲမှဆိုတော့သွားပြစ်တာများတာပေါ့နော်ဒီတော့ရေးချင်မှာဟိုဆိုတော့ဆိုချင်မှာပေါ့နော်ဒါပေမဲ့မဆိုကတော့အဲကိုခံစားရတဲ့ကိုရဲ့ဘက်ကဆိုင်လေးပေါ့နော်ဆိုင်လေးကိုသူများဘက်လည်းမထိခိုက်အောင်ပေါ့အဲ့လိုမျိုးလေးပဲဝင်ဆူဆူပြေးလိုက်မှထဲလဲဆိုခဲ့ရင်တော့မလေးဟိုဘာလို့လဲဆိုတော့ကိုဆူလိုက်တဲ့အရာတခုကိုလှုပ်လိုက်တဲ့အရာတခုကသူများဘက်ကိုရိုက်ခတ်သွားရင်ကြတော့မကောင်းနေနော်အဲ့လိုမျိုးတော့ဝင်ဆူစဉ်းစားထားပါတော့။ဟောအဲ့တချင်းလေးထွက်တာလားအချင်းလေးဝင်ဆူနားထောင်တယ်။တချင်းကလည်းရန်ကောင်းတယ်အဲ့လိုပောက်သွားတဲ့အတွက်လည်းဝင်ဆူရန်ဝမ်းသာတယ်ဟိုဂုံလဲဂုံယူတယ်ပေါ့နော်အဲ့ဒီစင်းနဲ့ပတ်သက်ပြီးတော့အဲလာလဲပြောကြတဲ့သူတွေရှိတယ်။ဝမ်စုရေးထားလာဝမ်စုရိုက်ထားလာ။အဲ့တော့ဝမ်စုတေချာတော့မသိဘူး။ဟိုဒါပေမဲ့ရိုက်ထားတဲ့ဟာတော့ဆိုတော့ကြိုက်တော့လေ။ခဏကြည့်ပြတယ်။ခဏကြည့်ပြတော့အဲ့ထဲမှာတော့ဝမ်စုရေးထားလို့မထင်ဘူး။အဲ့ဝမ်စုရိုက်ထားလို့မထင်ဘူးပေါ့နော်။ရေးထားတော့ပါလေတေချာ။ဟိုသူရေးတဲ့ဥစ္စာကတော့အဲတချင်းတေးတယ်ဆိုတာကိုယ့်ရဲ့ခံစားချက်တစ်ခုဥတီပြီးတော့ဒီချက်ကားပြီးရေးရတာပေါ့။အဲ့မှာရိုက်ထားတဲ့ဟာမှာတော့ဟိုတချင်းဝမ်စော့ကြတဲ့တချင်းကိုအရင်လေးနဲ့ထားတယ်တချင်းဆိုလို့ရှိရင်ဝမ်စော့ဘွားပဲအဲ့တဲမှာဟိုရိုက်ထားတာတော့စာရွက်တချင်းစာရွက်တွေကိုဖျဲပလိုက်တယ်တက်နေတယ်အဲ့ဟာကြောင့်ဝမ်စော့ဘရောမလုပ်ဘူးကျင်းသေးတယ်ဝမ်စော့ဘွားမှာဝမ်စော့ဒီတချင်းကိုအရင်လေးနဲ့ထားရလို့ဖြစ်တဲ့အတွက်ကြောင့်လုံးဝမလုပ်ဘူးနောက်ပြီးတော့ဟိုဗာလဲဗကန်စီးရတဲ့ဟာအကန်စေးတာတို့ဘာလို့ထားပြီးတော့ခွက်ထားပြီးတော့စေးကိုင်းတာတို့ဆိုတာအဲဝမ်စုရိုက်တာမဟုတ်ဘူးထင်ပါတယ်ဘာလို့လဲဆိုတော့ဟိုပကန်စေးအိမ်မှာစေးစရာလည်းမလိုဘူးအိမ်မှာစေးစရာမလိုအောင်အိမ်မှာကောင်မလေးဟိုဝမ်စုကကုညီလေးမဲ့ကောင်မလေးအများကြီးခေါ်ထားတယ်ဝမ်စုကိုယ်တိုင်တော့မစေးရဘူးအဲ့လိုမျိုးအဲ့ဟာလေးရဲ့နောက်တစ်ခါဟိုတစ်ချိန်လုံးနှိမ့်ဆက်နေတဲ့အဲ့လိုရန်ရှာနေတဲ့ဟာဝမ်စုလောက်တာမဟုတ်ဘူးအဲ့ဒါပြောင်းပြန်ပြင်းအဲ့တခုတော့ပြောင်းပြန်ဖြစ်နေရတွေ့တာပါเนาะအဲ့လိုဆိုတော့ဟိုအဲ့ဟာဝမ်စုရိုက်တယ်လို့မထင်ဘူးပြောပြချင်တာတွေကတော့အများကြီးပဲမသိသေးတဲ့သူတွေကိုလည်းပြောပြချင်တယ်ဟိုတိပီးသားသူအဓိကတော့ပေါ့เนาะတိပီးသားသူတွေကတိတိယက်နဲ့ဒီလိုတတ်တတ်လှုံ့ဆော်နေရတယ်ဝမ်စုတွေ့ရတယ်ပေါ့เนาะတတ်တတ်လှုံ့ဆော်နေရတယ်တွေ့ရတဲ့ခါကျတော့အဲဝမ်စုပြောပြချင်တာတခုတော့ရှိအဲ့ဘာလဲဆိုတော့အိမ်တောင်ကြီးပေါ့เนาะအိမ်တောင်ကြီးမှာအမျိုးသမီးတယောက်ဆိုတော့မျိုးသားတွေတော့ဆိုမသိဘူး။ဆိုတော့မျိုးသားမဟုတ်တဲ့အတွက်မျိုးသားတွေရဲ့ခံစားချက်ကဆိုသိပြီးတော့နားမလည်ဘူး။ဒါပေမဲ့ကိုချင်းစရာကိုချင်းစာတရားတော်ဆိုမှရှိတယ်။အမျိုးသားအမျိုးသမီးတွေကဘယ်လိုလဲဆိုတော့အိမ်အောင်ပြုတ်ပြီဆိုလို့ရှိရင်အိမ်အောင်ကို့အိမ်အောင်ဘက်ကိုကချစ်တာ။ကို့ကိုချစ်စေချင်တာ။အဲအမျိုးသမီးတိုင်းရဲ့စိတ်ကူးအိမ်ဘက်ပဲ။ကို့ကိုချစ်စေချင်တယ်။ကို့ကို view size စေချင်တယ်။အဲ့ဒါအကုန်လုံးပဲ။ဟိုဂျန်နဲ့သူတွေတော့ဘယ်လိုဆန်ချင်းဆန်ချုံနဲ့ယူလဲမသိဘူး။ဒါဆိုအချစ်တစ်ခုကိုပဲဥကဲ။ဒီလူကိုချစ်ပြီဆိုရင်ဒီလူရဲ့ကောင်းခြင်းဆိုးခြင်းအကုန်လုံးဝမ်းစုခံနိုင်ရမယ်။နောက်တစ်ခုကအဲ့လူတယောက်ကချမ်းသာတာ၊ကြွယ်ဝတာ၊ကိုယ့်ကိုဘယ်လိုထားနိုင်မှကိုယ့်ကိုဘယ်လိုလေးလုပ်ပြီးမှဆိုတဲ့ဟာမရှိဘူး။ဝမ်းစုတော်ပြန်ရှာကြွေးတဲ့လူမျိုး။အဲ့တော့ကိုယ့်ကိုဘာမှပြန်ပြီးတော့ဟိုမလုပ်ပြီးနေ၊မရှာကြွေးနေ။ရတယ်။ဟိုနေ့တူကမူးယူးပြီးတော့ဟိုမနေ့အ
ဲ့ရနိုးကလေးကနေပြီးတော့မူးယူပြီးတော့ဟိုကိုယ်ပြောတယ်ဆိုတယ်ရန်ရန်ရှာတယ်နှိပ်ဆက်တယ်ဟိုဒုံနဲ့လိုက်ရိုက်တယ်အဲအဲ့လိုမျိုးလဲခွလွတ်တယ်မှာဆိုတော့ဘာလို့ခွလွတ်လဲဆိုတော့အော်မူးနေလို့သူမသိဘူးသူမသိဘူးရတယ်အော်ရတယ်သူမသိဘူးငါ့ကိုမသိပဲနဲ့လောက်တာပဲငါ့ကိုချစ်ပါတယ်သူငါ့ကိုချစ်ပါတယ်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 ဆိုတဲ့အရာတွေမှာတိခံမြင်နှိမ့်ချိန်လာများချစ်လာတဲ့အချိန်မှာမဆုမဆုခွင့်မြောက်နိုင်တာတစ်ခုရှိတယ်တစ္ဆာဖောက်တာငုတ်တုတ်ကြီးရှိနေရင်တစ္ဆာဖောက်တာတော့မဆုသိမထနိုင်ဘူးငုတ်တုတ်ကြီးဒေနာမှာရှိနေရင်တစ္ဆာဖောက်တာကိုသီးမခံနိုင်တဲ့အတွက်ဟိုသီးမခံနိုင်တဲ့အတွက်မဟုတ်ဘူးเนาะအဲ့လိုမျိုးဆိုရင်တော့မဆုဘယ်လိုမှရှစ်ဆက်သွားလို့မရအစော်ကြီးတဲ့မဆုဒီအိမ်တော်တစ်ခုပြုလို့ရှိရင်တစ္ဆာမဖောက်နဲ့ရှာကျွေးစရာလည်းမလိုကိုယ်တိုင်ရှာကျွေးမယ်ကိုယ်တိုင်ရှာကျွေးမယ်အမြဲပြောတယ်ကိုယ်တိုင်ရှာကျွေးကိုယ်တိုင်လည်းအကုန်လုံးကိုထူထောင်တယ်ကိုယ်တိုင်လည်းလှုပ်တယ်အကုန်တာဝန်ယူတယ်အဲဥပမာကိုဗစ်ကာလာတို့ဘာလို့ဆိုလဲကွက်ကွက်ခုံအိုအားနဲ့ပဲဝင်ဝင်ရှိရှိမရှိရှိကွက်ကိုရက်တည်ခဲ့တယ်ဒါပေမဲ့မလှုပ်တဲ့မလှုပ်ထိုက်တာကိုမလှုပ်ရင်ရပြီမကြိုက်တာတစ်ခုကိုလှုပ်ရင်တစ်စက္ကန့်တောင်မကြာဘူးထားခဲ့မယ်ဒါပေမဲ့မဆုသည်ထားခဲ့မယ်ဆိုတဲ့ဇာတ်ရဲ့နောက်ွယ်မှာဘယ်တော့မှပြစ်စက္ကန့်မလှုပ်တစ်ဖက်ကလူခက်ခဲနေတဲ့အချိန်တစ်ဖက်ကလူရက်တီမှုခက်ခဲနေတဲ့အချိန်သူလိုအပ်နေတဲ့အချိန်အရာအားလုံးကိုမိသားစုကအစတောင်းဝင်ယူပေးတတ်တဲ့စိတ်ဝင်စားအေးဝရှိတယ်အကုန်ဆက်ဆက်ရအောင်ဆိုတောင်းဝင်ယူပေးခဲ့တယ်အဲ့တော့မဆုသည်ဘယ်ရောင်မှတက်တည်တက်ကာရနဲ့မဆုတဲ့မှာလက်ဆုပ်လက်ကန်ရှိရင်တော့ဘယ်တော့မှတိတ်ခါချမှာမဟုတ်ဘူးဒါမှတခုပဲဟိုရှင်းနိုင်တော့တဦးနဲ့တဦးကဟိုကြောင်နဲ့တယောက်ချစ်ခဲ့ပြီးပြီကွာချစ်လို့ချစ်လို့ယူခဲ့တာချစ်လို့သွားတဲ့ဒီစုံလွဲတွေဒီဒီလိုမျိုးတဦးနဲ့တဦးအမှုနီးနဲ့သာကောင်းအကျန်းနီးနဲ့သာလည်းကောင်းဒီလိုမသွားဘဲနဲ့ easily လမ်းခွဲလို့ရတယ်လေအမုံပွားစရာမလိုဘူးဆိုတော့အမုံမပွားဘဲလမ်းခွဲစေအဲအဲ့ဒါတွေကတော့သူ့ကိုတစ်ဖက်ကလူကိုမေးလိုက်တာပုံပြီးစင်ပြီးမဲ့ထင်တယ်ဆိုတော့အရန်ကြီးမပြောချင်ဘူးဘာလို့လဲဆိုတော့သူ့ဘက်ကလည်းဖြည့်ရှင်းမှုတွေရှိအောင်မယ်ဘာတွေရှိအောင်မယ်မဆိုတော့မဆုသည်ဖြည့်တဲ့ဟာမှာမဆုလွတ်ဟိုလိုပြောမလဲအရန်ကြီးထိခိုက်ပါအောင်ဆိုမဖြေခြင်းဘူးဒါပေမဲ့အခုဒီဟာကလည်းမဆုထုတ်မပြောခဲ့လို့ရှိရင်ထုတ်မပြောခဲ့လို့ရှိရင်မဆုကိုတိတိရက်နဲ့မဆုအိမ်မှာပဲကျွေးမွေးထားတဲ့ကလေးတချို့ရှိတယ်ဒါဒီဘက်ကျွေးမွေးထားတဲ့ကလေးတချို့မဆုအရန်စော်ကားလာရင်မဆုတွေ့ရတယ်တွေ့ရတဲ့အခါကျတော့ဒါကြတော့မကောင်းမလုပ်ပါနဲ့အဲ့လိုမျိုးတွေဖြစ်အောင်မလုပ်ချင်ဘူးမသွားချင်ဘူးမလုပ်ပါနဲ့အငေါမုံပြောလဲမရဘူးဆိုတဲ့အတွက်ကြောင့်မို့လို့အကုန်လုံးကလည်းမဆုဆိုရင်မဆုရဲ့ဟိုဒါရဆန်နေရှိတယ်အကုန်လုံးရှိတယ်အမကဒီလိုဘာဖြစ်လို့မပြောတာလဲခံနေရကိုခံနေရတော့တိတဲ့သူတွေရှိမပြောဘူးမဆုကထောက်မပြောဘူးမလုံးနဲ့နော်သွားမရင်းနဲ့နော်အမြဲပြောတယ်ဒါမှမဟုတ်အဲ့လိုမဟုတ်ဘူးအိမ်မှာနေတယ်ကိုကိုတိုင်းမဲ့ကျွေးမွေးပြီးတော့နေတဲ့သူကအစအဲ့လိုလုပ်တဲ့အခါကျတော့အဆင်မပြေဘူးပေါ့နော်မဆုဒီဟာဘာလို့ထောက်မပြောလဲဆိုတော့ထောက်ပြောလိုက်လို့ရှိရင်ခုနထောက်ပြန်တာတွေပါတယ်ထောက်ပြောလိုက်လို့ရှိရင်အဲ့ပတ်သက်တော့ပတ်သက်လိုက်တဲ့ main ကလေးအဲ့ main ကလေးရဲ့ခလေးနဲ့ယောက်ျားကိုထိခိုက်သွားမှာဆိုအဲ့ဒါကြောင့်မလုံးဝဆိုထောက်မပြောတာဒါပထမဦးဆုံးယင်ဖွင့်တာပဲမဆိုအမေလည်းမပြောဖေးလည်းမပြောဟိုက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 ြိတ်ပြီးရောခံတယ်လို့ဒါပေမဲ့ဟိုလိုအပ်လာပြီးထင်တဲ့အတွက်ကြောင့်မလို့လိုအပ်တဲ့လောက်ကိုပြောတာလိုအပ်တဲ့လောက်ကိုပြောတဲ့ဟာမှာဘလို့မဆွေကတချမ်းပြီးွားပြီကွာမဆွေကတချမ်းပြီးွားပြီဒီဟာတွေကပြဿနာတက်လာမှဆိုလို့မဆွေထိမ့်သိမ့်ခဲ့တာပဲရှိတယ်ထိမ့်သိမ့်ပေးခဲ့ဟောက်လဲဆိုထိခိုက်သွားမဲ့ဟာအများကြီးလေအများကြီးဟောက်လဲဆိုတစ်ဖက် main ကလေးကလည်းအရန်ထိခိုက်သွားမယ်သူသားလေးမျက်နှာရှိတယ်ဟိုသားလေးဆိုဘာဖြစ်အမေကိုချစ်မှာပဲကို့အမေဆိုပြီးဖြစ်နေရယောက်ျားကလည်းမသိဘူးလေအဲ့လိုမျိုးဟာမျိုးမှာဘလို့ပြောမလဲဟုတ်တယ်မလားစကားလည်းထိတ်တိုက်ပြောတယ်မလုတ်ပါနဲ့မလုတ်ပါနဲ့မလုတ်ပါနဲ့မထိကြိုက်စေချင်ဘူးဒါမှမဟုတ်နမမဖုံးတော့ဘယ်ဟာမှမပေါ့အဲ့တော့အဲ့ဟာတွေထိမ့်သိမ့်ထားရတယ်အများကြီးရှိတယ်ဒါမှမဟုတ်တိတင့်တဲ့လောက်ပဲပြောပြတာဟိုကြောက်တဲ့အောင်မထိကြိုက်အောင်သွားချင်တာညှိတယ်ညှိတယ်ဟိုညှိပေမဲ့အိမ်မှာနေပြီးအကြောင်းတည်တွင်းတည်အစင်းတည်ရမဆုအဲ့လောက်ထိပြောရရှိတော့မဆုမှလည်းမဆုမိပတိတ်ခါအကုန်ရှိသေးတယ်အဲ့တော့မလို့ဒီလောက်လေးပဲမဆုသိပြီလားမဆုကလည်းအရင်အဲ့လိုမျိုးဖြစ်ရင်တော့မှမိတ်မလုံနဲ့အားမပြောနဲ့ဩဒုက္ခရောက်သွားမယ်တကူဆိုလို့ရှိရင်ရက်ဒီလိုမရပဲနေမယ်မကောင်းဘူးသူလည်းစင်ပြေပါစေမဆုတို့ဒီမဆုအနုပညာလောကရှင်းရှင်းမပြောမယ်အခုဒီလိုမျိုးဖြစ်ပြီဆိုလို့ရှိရင်
သချင်းနေဆိုကြအဆိုတော့ကျွန်တော်ပေါက်မှာပဲစိတ်ဝင်စားပြီးပေါက်မှာပဲပေါက်လို့ရတယ်ပေါက်ခွင့်ရှိတယ်မဆိုလားသချင်းထုတ်ခွင့်ရှိတယ်ကြောင်တောင်ထိခိုက်ခွင့်မရှိဘူးကြောင်တောင်ထိခိုက်အောင်လှုပ်ခွင့်မရှိဘူးလှုပ်လာရင်ဘသူကငြိမ်ပြီးတော့ခံမှာလဲအဲ့ဟာကိုစောကြီးကြိုတင်သတိပေးတယ်မလှုပ်ပါနဲ့မလှုပ်ပါနဲ့မလှုပ်ပါနဲ့ဒါပေမဲ့ချစ်လာတဲ့ပုံမှာမဆိုဖြစ်ရှင်းရတာပေါ့နော်အိမ်တော်ရေးချေရေးအမော့မဆိုကံဆိုးနေရလားမသိဘူးအိမ်တော်ရေးချေရေးဆိုတာကွယ်ကံကောင်းချင်တာပါမဆိုဘသူကအိမ်တော်ကွယ်အိမ်တော်ပြက်လို့တယောက်မှဖြစ်ချင်ဘူးမိမမငါအိမ်တော်ကွယ်လိုက်တဲ့နောက်ပြောင်းနဲ့အဲ့လိုဖြစ်ချင်မလားဘသူမှမဖြစ်ချင်မဖြစ်ချင်လို့ဒီအိမ်တော်အဲ့ဒါလေမဆိုပြောချင်တယ်ဒီအိမ်တော်မဖြစ်ချင်လို့အတင်းထူတောင်နေပြီးတော့နေတတူကနှိမ့်ဆက်ခံအပြောဆိုခံညှင်းဆဲခံကိုကညံ့ညဆိုမအိပ်ရဲ့အနားလားတွန်းရတခုခုလောက်ခံရမှာလားအဲ့ကြောက်စိတ်တင်နဲ့အသက်ရှင်နေမဲ့စားရဲတနည်းချက်လိုက်ပါဒီနေရာနောက်တစ်ချိန်လူဆိုတာတစ်ချိန်ကျူးလို့မေးနောက်ချိန်ကျူးလို့မို့ဝင်မလဲဘူးအဲ့ဟာကိုငါအိမ်တော်ကွက်ဖြစ်သွားငါ့ကိုလူတွေကဝိုင်းပြောမှလာ No မကြောက်ဘူးဘာလို့တသက်လုံးကို့မှာကြံရှိနေတဲ့ဘဝတသက်လုံးမှာပျော်ပျော်ရွှင်နေမယ်ကို့ဟာကိုပျော်ရွှင်နေမယ်အဲ့လိုအများကြီးအကွဲလို့ရှိရင်မဖြစ်မှလည်းမဟုတ်ဘူးမုံ No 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 တသက်လုံးတော့ဒီလောက်စိတ်ဆင်းရဲဒုက္ခခံပြီးဝေကြွေးတွေခံပြီးအောင်ဆုံးမလို့မလေးပင်တာမဟုတ်ဘူးငါဆိုဟိုဘယ်လိုပြောမလဲငါဆိုကြောင်ငါဆိုဖုံးထားတဲ့အရာတစ်ခုကြောင်ကို့မိသားစုကို့ကိုချစ်တဲ့သူတွေထိခိုက်လာတာရှိတော့ငါဆိုမထားပြနိုင်ဘူးလေငါဆိုကိုထိခိုက်ရင်ငါဆိုခံအောင်မှာငါဆိုပဲထိခိုက်နေတယောက်တည်းဆိုငါဆိုခံနိုင်အောင်မှာအဲ့လိုအဲ့လိုဆိုတော့ငါဆိုပြောတဲ့သလောက်ပဲပြောပြရတဲ့သဘောပေါ့နော်အဲ့လိုဆိုတော့ငါဆိုတော့ဘယ်လိုပြောမလဲငယ်ငယ်တည်းကငါဆိုအမေကြီးကဆုံးမဘူးသမီးတဲ့ဘရောမစမ်းလုံးတယ်တဲ့လုံရင်လည်းမခံနဲ့တဲ့သူပြောတဲ့ဟာကိုလုံရင်တော့မခံဘူးဒါပေမဲ့အမေပြောသလိုပဲလုံရင်တော့မခံဘူးဘလအဲဒါပေမဲ့3 4 5ချိန်ထိတော့တီးခံတယ်အိမ်တော်ရေးဆိုရင်ဆိုတော့တော်တော်တီးခံတယ်တော်တော်တီးခံတယ်ဘာလုံလုံခံတာခံမိမဲ့အဲတခွန်းတော့ရှိတယ်ဆိုပြောတာတီးခံလားတီးခံမှများလားတီးခံမှများလားဘာကြောင့်ငါ့ကိုလုတာလဲငါ့အောင်မှာဘာလို့လို့ရွေးလုတာလဲဆိုလုံလို့ရလို့လုတာတဲ့လုံလို့ရလို့လုတာလုံလို့မရရင်မလုတော့ဘူးလူဆိုတာအဲ့လိုပဲမစိုးဆိုလဲခံနေတဲ့လူဆိုလှုပ်ချင်ကိုချင်းစာတရားရှိရင်တော့မလှုပ်ဘူးပေါ့ကိုချင်းစာတရားမရှိရတော့လှုပ်လို့ရရင်လှုပ်လှုပ်လို့ရလို့လှုပ်တဲ့အချိန်မှာနောင်နာရမယ်အလုံးနဲ့နောင်နာရမယ်ဒါပေမဲ့နောင်နာဆိုတဲ့အတိုင်းနောက်မှရလို့မရနောင်နာကိုနောက်မှမရအောင်ကြိုတင်သတိပေးတာအခါပေါင်းမနေဘူးအခုလဲထပ်ပြီးတော့သတိပေးတယ်လှုပ်နဲ့မလှုပ်နဲ့ဒီလိုလေးသွားရအောင်မရဘူးဘာမှမဆုလေဘသူဘသူမှဘာတခုမှမလုပ်ချင်ဘူးအေးဆေးပဲသွားခြင်းတယ်အဲ့တော့ငါဆိုခြံထားတာရှိသေးတယ်ခြံထားတာရှိသေးတယ်ဆက်သွားရင်ဆက်သွားဖို့ပဲရှိတယ်